ဟိုးအရင်တည်းကလေဟိုတူတီတူရဇလန်းနေရာရှိတယ်ဆိုတော့တိတ်ဘုံပြောတယ်ဒါပေမဲ့တန်တန်လေးတော့ဟိုပုံများတူနေလားလို့ပေါ့နော်ကျွန်တော်လည်းဟိုပညာရှင်ရင်းမို့တော့တိတ်ဘုံပြောတယ်နည်းနည်းတော့ပိုတူနေတယ်ထင်တယ်ဘောဆာတော့ဟိုကြည့်လိုက်ရင်တော့ဟိုတခြားတဲလောက်ကြီးတူနေတယ်လို့ဖြစ်နေတာပေါ့နော်မယ်လိုဒီကနောက်ပိုင်းရှင်းရှင်းဖြစ်လာမှာဆိုလို့လေသူရေးတဲ့ငါရေးတဲ့ဒီချင်းကငါတို့ခိုးရလားမင်းခိုးရလားကျွန်တော်တို့လုံငယ်20တက်ရေးရတာခွေလည်းထွက်ပြီးသွားပြီဟိုစနစ်တကျလည်းရှိတယ်ခွေရမခွေခွေတော့ထွက်ထားတယ်အဲ့မှာအဲ့ငွေလုံးမှလည်းပါတယ်ပေါ့ကျွန်တော်တင်လာတော့ဒါကတော့သူတေးနဲ့ပဲဟိုအဓိကတေးကြောင့်ပဲလို့ပဲပြောရမှာပေါ့နော်ဟိုနင်းမေးကတော့စတဲ့ကဒါတူတယ်လို့ဆိုတာသူတိရဆိုရင်သူလည်းရှင်းရှင်းမယ်လို့မထင်ပါဘူးကွာ။ဘယ်လည်းမသိလို့ရှင်းပါဘူး။နောက်ပိုင်းမှဟိုတိကျင်လည်းတိမှာပေါ့နော်။ဟိုဆိုပြီးတော့မှတိကျင်လည်းတိမှာပေါ့။အစားတွေကဒါတူနေဆိုသူလည်းစိုးမှာတော့မဟုတ်ပါဘူး။တိတာတော့လေဟိုကြာတော့ကြာပြီ။ဟုတ်ကဲ့။ဟိုတူလည်းတူလည်းလာပြောနေကြတယ်လည်းကြာပြီ။အဲ့လိုမျိုးပေါ့နော်။ဟိုကျော်လည်းစာတိနေမဲ့ဘာသိနောက်ပိုင်းကျတော့လေနည်းနည်းလေးစကားလေးများဟိုပေါ့။အများကြီးနည်းဟိုထွက်လာကြတော့လေ။နိုင်ပြီလားကြာတော့မှမှန်ရဆိုတနည်းရမှာစပြီးတော့လာပြောတယ်နင်တို့တခုပြောအောင်လေပါညာပါညာအလူလာပြောတော့မှာသူတပြောလဲအခုဘာလို့မှလဲလို့ဒီကကြာကျွန်တော်တနည်းအမအဲဟိုကြွေရေပို့စံပတ်သက်ပြီးတော့အဲဟိုမင်းမျိုးကဘန်းညီလေးတယောက်ကပို့ရေးတာနဲ့အဲကြာမှကျွန်တော်အတိရတိတော့မှကျွန်တော်လည်းလိုက်နားထောင်ကြည့်ရတာတိတ်တော့ဒူးကြားကြီးတော့မရှိပါဘူးဒီချင်းကလည်းခဏခဏအဲ့လိုပဲပြဿနာတက်နေတာဆိုတော့ဒါတော့ဟိုသူအဲချင်းရေးတဲ့လူရဲ့ဒီဆုံးနေမှာပေါ့လေသူကြီးရဲ့ကြက်ပါလဲဆိုတော့ကျွန်တော်ဒီစားမသိဘူး။ तू ကဘလို့ပြပြီးဘလို့တူသွားလဲဘလို့ရေးလိုက်လဲဆိုတော့ तू ပဲအသိဆုံးနေမှာပေါ့နော်။ကျွန်တော်ကတေချာမသိဘူး။ကျွန်တော်ကအကြီးရတာတော့လွန်ခဲ့တဲ့2004ခုနှစ်တည်းအကြီးရတာ။2005မှာစတွင်းတယ်။စတွင်းတော့အဲ့ချစ်သူမျက်နှာခွဲထဲမှာစတွင်းတယ်။တူတော့အဲ့တချင်းကစင်စာမကျတဲ့တည်းမပါခဲ့ရဘူး။အဲ့တည်းကစခဲ့တာ2005 January ကြီးကစတွင်းနေခဲ့တာ။တချင်းနာမည်ကတော့ရတမားဆိုပြီးတော့စတော့အဲ့နာမည်ရတာအဲ့ခေတော့စဉ်းစားနေဆိုတော့တွေ့တာလေတွေ့တာလေဦးကြီးတို့အိမ်မှာတွေ့နေတာညွှန်းညွှန်းနေဆိုတော့အဲ့ဂျာကွေးပို့မှာသူကရိုင်းအဲ့လိုရေးထားတာပေါ့တစ်ချက်ပါအဲ့ဒါသူရေးထားလိုက်တော့လူပိုပြောစရာဖြစ်သွားတာပေါ့ကျွန်တော်အိမ်ဘေးကအကိုကြီးတရားကိုနောက်ရင်းနဲ့ကျွန်တော်လေးရေးလိုက်တာပါ။ဟုတ်ပါပေါ့။ဟုတ်ကဲ့အဲ့လိုမျိုးပဲရေးလိုက်တာ။ကျွန်တော်ကျောင်းအပြင်လာခါစားပါတော့။ဂီတာလေးထိုင်သေးနေအရှင်းမထိုင်သေးနေနဲ့အဲ့မှာအိမ်ဘေးကအကိုကအဲ့သူ့အမျိုးသမီးလမ်းသူများစာရင်းတော်နဲ့စကားများတဲ့လူတွေနဲ့ဖြစ်တာအဲ့လိုပဲရေးလိုက်တာ။ဟုတ်။ဒါအခုဆိုလည်းဟိုဆိုရဲမူကာစာအဲ့လိုမူလေးဝင်နေပါတော့။ဒီကျအကျောင်းကပုံစံကအမျိုးမျိုးပြောင်းလာပါတော့။အမျိုးမျိုးပြောင်းလာစရေ2004စရေးပြီးတဲ့အခါကျွန်တော်ဒီမိုလေးတွင်းနေနောက်ဟိုထွက်တာလားဆိုလဲနှစ်ခွေထွက်တာလား Road United တဲ့မှာဘန်ဗာရှင်ပေါ့နော်ဒီကျောင်းမောင်လို့လာပြီးခွေထဲမှာကြတော့ဒီ guitar only version လေးနဲ့ဆိုတော့2မျိုးထွက်တာနောက်ချားကျွန်တော်တို့ဟိုတီးထားတဲ့ဆိုတာပုံစံတွေကလည်းဒီပြင်ပုံစံတွေလည်းရှိသေးတယ်ဟိုမထွက်ပြစ်တဲ့ဟာပေါ့နော်ကျောင်းကပုံစံကခဏခဏပြောင်းပြီးတော့ခဏခဏသွင်းလာတာပေါ့ကျွန်တော်တင်တော့သူကမူရင်းမသိတာလည်းဖြစ်နေဖြစ်မှာပေါ့နိအဲ2ရက်လားဆိုတော့ဟို reaction ပုံစံ video ပုံစံလေးတင်လာတော့တွေ့လဲပေါ့တူလားမတူလားဆိုပြီးတော့တော့တူလားမတူလားဆိုင်ကျွန်တော်တို့ဆက်ဟိုပါပေါ့နော်ဆက်သူကိုယ်တိုင်ကဟုတ်ကဲ့တချင်မကြားဘူးလားလေဖြစ်ဖြစ်ဖြစ်မှာပေါ့နော်အားကြောင့်သူကာဝါဆိုတာတဲ့သူများကာဝါဆိုတာဟာဟိုသူတင်ပြီးတော့ဒီအရင်ဟိုးအရင်တည်းကလေဟိုတူဒီတူရဇလန်းနေရာရှိတယ်ဆိုတော့တိတ်ဘုံပြောတယ်ဒါပေမဲ့တန်တန်လေးလေးတော့ဟိုပုံများတူနေလားလို့ပေါ့နော်ကျွန်တော်လည်းဟိုပညာရှင်ရင်းမို့တော့တိတ်ဘုံပြောတယ်နည်းနည်းတော့ပိုတူနေတယ်ထင်တယ်ဘောဆာတော့ဟိုကြည့်လိုက်ရင်တော့ဟိုတစ်ချက်တည်းလောက်ကြီးတူနေတယ်လို့ဖြစ်နေပါပေါ့နော်မယ်လိုဒီကအဓိကပြောချင်တာကတော့ဘာပါကျွန်တော်ဒီ2005ခုနှစ်ထဲကဟိုဂျန်ဂျူရီလာရဲ့တွင်းနေတာဆိုတော့ဟုတ်ကဲ့နောက်ပိုင်းရှင်းရှင်းဖြစ်လာမှာဆိုလို့လေသူရေးတဲ့ငါရေးတဲ့ဒီချင်းကငါတို့ခိုးရလားမင်းခိုးရလားကျွန်တော်တို့လုံငယ်20တက်ရေးရတာခွေလည်းထွက်ပြီးသွားပြီဟိုစနစ်တကျလည်းရှိတယ်ခွေရမခွေလည်းခွေတော့ထွက်ထားတယ်အဲ့မှာအဲ့ငွေလုံးမှလည်းပါတယ်ပေါ့အဲ့လိုမျိုးအမူရင်းတွေကိုခွင့်ပြုချက်မတောင်းဖင်းနဲ့လုပ်တာတွေလည်းတော်တော်များများဒီကာလတွေမှာကြုံခဲ့ရတယ်ပေါ့နော်အဲ့ဒီခန်းစားချက်ကဒါတေးတေးရောက်ရဲ့ခန်းစားချက်ကဘယ်လိုဖြစ်စေမလဲကိုပြောပေးပါအောင်ကျွန်တော်ကိုယ်ကိုတေးရူးလည်းမခံဘူးလားဟုတ်ကဲ့အဲ့မကောင်းဘူးပေါ့ဗျာအဲ့တိခါမဲဆိုင်ရာထိခိုက်တာပေါ့ဟုတ်တယ်မလားဟိုလေဟို copy လည်းမဟုတ်ဘူးညာဒီကိုဟို local တွေအချင်းချင်းပြန်ယူရဲတိတ်မဟုတ်သေးဘူးခဲ့တော့ကျွန်တော်တင်လာတော့ဒါကတော့သူတေးနဲ့ပဲဟိုအဓိက
ဒီအကြောင်းပဲလို့ပဲပြောရမှာပေါ့နော်ဟိုနေမင်းကတော့စရရဒါတူတယ်လို့ဆိုတာ तू သိရဆိုရင် तू လဲဆိုပြမယ်တော့မထင်ပါဘူးလေနော်မလည်းမသိလို့ဆီမှာပါဘူးနောက်ပိုင်းမှဟိုသိကျင်လဲသိမှာပေါ့နော်ဟိုဆိုပြီးတော့မှသိကျင်လဲသိမှာပေါ့အစရရဒါတူနေဆို तू လဲဆိုမှာတော့မဟုတ်ပါဒီကတော့သွားသူပဲယူသားပဲဤသလားဘလို့ဤသလဲဆိုတော့သူကသူပဲသိမှာပေါ့နော်ကျောလဲဒါတော့ပဲသိမှာအဲ့တော့တစ်ဖက်နဲ့တစ်ဖက်ကောဒါဟိုစကားတွေပြောပြကြတယ်လားမပြောပြဘူးလို့ပြောတယ်နော်မျိုးတွေအဲ့တေးဘာလို့လဲဆိုတော့အခုလည်းမသိဘူးကျွန်တော်သူဟိုတော့ညောအပြစ်မတင်ရင်မတင်ရင်ဆိုတော့ဒါ तू ကဟိုသူလည်းတော်တဲ့ရေချင်းရှိရလို့ပဲလေ तू အောင်မြင်လာတော့အလုံးလည်းဝမ်းသာတယ်လေဟိုအစတည်းကအစိုးရအောင်မြင်တဲ့လူတယောက်ပဲလေ तू ကဟို तू ဆိုတဲ့ဘာတော့ तू ဟိုတေးရေးရေးပဲဟာ तू ဆိုတဲ့ဟာတော့ပြောစရာတော့မရှိပါဘူးဟိုတူလည်းမသိလို့ဆိုတာဖြစ်မှာပေါ့ဘယ်လိုစီဆိုလဲကျွန်တော်ဟိုအင်းလည်းကြိုက်တယ်လာစထွက်တယ်ရလေတော်လည်းနားတော်လည်းတရန်တော်ကြရအောင်လေဘယ်လိုစီရောပါလို့ဆိုလဲသူတို့စပြီးတော့တီးရအဲ့ဒရမ်မာအောင်သူတို့ပါလို့ဆိုကျွန်တော်စီရော practice ဆိုတော့စခွင့်နေရ2008လောက်တည်းကသူတို့ကလေးခြားတိတ်တွေပေါ့ခြားတိတ်ဆိုတာဒီဆယ်ကျော်သက်ရွယ်ရသူတို့ dress up တီးရကျွန်တော်ရှိမှလာတီးဘာညာတော့ဟိုအဲ့ဒီကရင်းနှီးရင်းနှီးတာပေါ့ဟို David တို့ပါလို့နေသူတို့နောက်ပိုင်းသူတို့ BRB ဆိုပြီးတော့ဟိုတီးကြတယ်ငယ်တဲ့ကရမ်းတော်လာတယ်ကွာရမ်းကြိုက်တာကနေမင်းကိုလည်းဟိုအရင်ရေးကြည့်ခွေတဲ့ကဟိုကြိုက်တာဟိုဘာလဲဟိုပထမကအရေးကြီးဆုံးလားအဲ့မှာလေဟိုသူအောင်မြင်တဲ့နာပေါ့နော်အဲ့တော့ကလူသိမသိဘူးနောက်ပိုင်းမှာဟိုလူသိပြီသူလည်းအောင်မြင်တာပေါ့အဲ့တော့ကိုနေမင်းလည်းဟိုတန်ကြီးကိုရဲ့အပြင်မှာရောဆုံဖြစ်လို့လားမဆုံဘူးမဆုံဘူးဆိုတော့ဟိုဒီတိုင်းမဲ့ဟိုကျွန်တော်ကသူ့သချင်းနားထောင်သူ့တန်တော်ကြတယ်တီးတာအဲကျောင်းနဲ့တီးတာတော့အဲအောင်သူတို့ဒေးဗစ်တို့အဲဘလော့ဂျီကညီလေးနဲ့တော့တီးတယ်ဒီနေ့ဟုတ်ဘလိုပဲပြပြဒါပောက်တယ်လို့တော့ပြောရမှာပေါ့နော်သူကဆိုတော့အဲခါကိုတော့ဒါအကောလိုဘလိုလေးလက်ခံပေးတယ်ပြောပြပါအောင်ဆိုလိုပြချင်တော့ appreciate ဖြစ်ပါတယ်ဒီတချင်းအဲ့လိုမျိုးပေါ့နော်နည်းနည်းလေးစင်လာတော့လည်းခုလိုကူတော့ဖြစ်တော့ဗျာစိတ်ထဲမှာတော့သူအောင်မြင်တော့တကယ်ဝန်တာပါတယ်တချင်းပေါ့နော်တီးတာလည်းတနည်းအားမတီးတာနောက်တော့သူဘဒူလဲဆိုတာလည်းတော့မတီးသေးဘူးလေဟိုကျောင်းလည်းကိုယ်လုံးနဲ့ကိုရုပ်နေတော့မစုံလမ်းလည်းမစုံလမ်းပြေဘူးဘလို့လောအောင်လဲဆိုတော့မစင်စားဖြစ်သေးဘူးဒီတိုင်းဟိုဘလို့ခေါ်မလဲတူတယ်ဆိုပြီးတော့သတင်းထွက်လာပြီးတော့ဟိုဟိုပြောကြဆိုကြဘာညာနဲ့ဆိုတော့အဲ့ဒါပဲလိုက်ကြည့်နေတဲ့အခြေအနေပဲရှိသေးတယ်လူတွေပြောလို့သာကျွန်တော်ကသိတာလေအဲ့တော့ကတော့တစ်နှစ်တော့မှာအဲ့တော့ကလည်းကျွန်တော်ကဟိုပရမတ်တစ်နှစ်တွေ့တယ်တီဗီမှာတွေ့တယ်ကျွန်တော်ကဟိုဒီကနေလိုက်သေးတယ်နောက်တစ်နှစ်တွေ့ရအဲ့သုံးနှစ်နှစ်တွေ့တော့မှာမဟုတ်သေးဘူးတော့မဟုတ်တော့မဟုတ်သေးဘူးနော်တကူတော့လုံမဖြစ်မယ်ဆိုပြီးတော့အဲ့လိုစုံလမ်းပြီးတော့အဲ့လိုဆက်သွယ်လိုက်ရတာပေါ့ပထမတစ်နှစ်လောက်တွေ့ရုံနဲ့တော့ရောကအဲ့တော့ကလည်းဆက်သွယ်ပြင်မှာမထင်ဘူးလေနောက်ခါခါလာပြစ်လာပြီးတော့သူများကြီးပြောကြတဲ့အခါကျမှတော့အဆက်သွယ်ပြတ်ဟောသူကတော့တော့မနေ့ကတော့နေ့ကညောင်းမင်းသားဆိုတော့လေတွေ့တာကအဲ့ကိုရတန်းပြီးတော့ဟောကတဘောကောင်းတယ်ကဲမနေ့ကကောင်းလေးတရားနဲ့ဖြစ်တော့လည်းအဲ့လိုပဲတေးတေးကြောင့်ပဲဖြစ်တာပဲတေးကြောင့်ပြတာအဲ့ကောင်ကတော့မနေ့ကမသိဘူးအဲ့ကောင်လေးကိုအဲ့တယောက်ကသူရေးထားတဲ့သချင်းမှာဆိုတော့မင်းယူလိုက်ဆိုတော့ပေးသွားတာအဲ့တော့ကျွန်တော်စိတ်ဆိုးတယ်ကောင်လေးကလည်းကျွန်တော်သချင်းမှန်းလည်းမသိဘဲနဲ့သူကအဲ့လိုပွဲပြီးမှလိုက်ဆိုပြီးတော့ကျွန်တော်ရဲ့ဟိုသချင်းနာမည်ကမိမဆိုပြီးတော့အဲ့လိုကျွန်တော်ရဲ့မိမသချင်းမှဆိုပြီးတော့သူကအဲ့လိုလိုက်ဆိုလို့အဲ့ဒါနဲ့ကျွန်တော်ကလည်းမဟုတ်ဘူးအဲ့ဒါဟုတ်သချင်းဆိုပြီးတော့အဲ့လိုဖြစ်ကြအဲ့တော့လည်းအဲ့မှာဟိုတေးရေးဆိုပြီးတော့အဲ့တယောက်ကမှွေသွားတာပေါ့နော်သူရေးထားတဲ့သချင်းမှာဆိုပြီးတော့အဲ့ကောင်လေးကိုပေးသွားတာအဲ့တော့တော့တဲ့ကြီးပေါ့နော်တရှင်းအစားဆုံးတဲ့ကြီးလေစားသားရောအကုန်ပါမလာမလွဲတာပေါ့ဟုတ်ကလေးပဲအဲ့တော့တော်စိတ်ဆိုးလာကျွန်တော်အဲ့တော့လေအာဒါတော့များသွားတယ်ပေါ့နော်အကောင်လေးကလည်းမသိပါတကယ်မသိလို့ဆိုတာလာတောင်းမှာပါပဲဖြစ်ဒီကျင်းကကျောပန်စားလို့တည်းကတချင်းလည်းဖြစ်တယ်လေအဲ့ဒါကြောင့်အစဟိုဘယ်လိုခေါ်မလဲစစချင်းဘန်စစချင်းတချင်းသုံးပုတ်တယ်မှာသူကပါနောက်တော့ကျွန်တော်ကအဲ့ဒီတချင်းကိုလည်းဟိုဘယ်လိုခေါ်မလဲရကောရီကလည်းချင်းချင်းတီးခဲ့တယ်အဲ့ဒါကြောင့်နောက်ပွဲတိုင်းလည်းဆိုခဲ့တာအဲ့ဒါလည်းပါဟုတ်ကဲ့ပါတော့လည်းအရင်နည်းဆုံးတချင်းလို့ဖြစ်နေအောင်မြင်မှုထိုင်ဆိုင်သားလေးဟိုအမှတ်တရတယ်ပေါ့မြို့ကိုတငယ်ချင်းအမှတ်တရလို့မျိုးပေါ့ကျွန်တော်တငယ်ချင်းနှစ်ပေါင်းဖွဲ့တာဟိုထိမ့်သိမ်းထားချင်တာလားဆိုတော့ဘယ်လိုခေါ်မလဲဟိုချို့လာဝဲဘာညာလို့မရအောင်ဆိုတာလေဟိုတချင်းတစ်ပုဒ်ကိုကျွန်တော်ကလည်းအဲ့လိုလူတွေတယောက်ပြီးတယောက်အဲ့လိုမျိုးဆိုတာလည်းငိုရတဲ့သဘောလည်းမကြအောင်လေနောက်တော့ကျွန်တော်ကလည်းဟိုငုတ်တုတ်ရှိနေတဲ့အချိန်မှာနောက်တခြားလူတွေကဘာလို့ထက်ဆိုလိုလဲမလိုရဘူးလေအဲ့လောက်ကြီးဟိုကျွန်တော်မရှိတော့အချိန်မှာတော့သူဆိုကျင်တဲ့လူဆိုရဲဆိုတော့တပိုင်းပေါ့နော်ရောလည်းရှိနေတဲ့အချိန်မှာတော့တယောက်ပြီးတယောက်ဆိုတော့အဲ့လိုပြန်ဆိုတဲ့ဟာမျိုးတော့သဘောမကျရလည်းပါတယ်
အဲ့ဒါပေါ့ကျွန်တော်တို့ကိုယ်တိုင်ပဲပုံစံနှစ်မျိုးနဲ့ခွေထဲမှာထည့်ပြီးပြီးဆိုတော့လောထဲမှာတော့ပြန်လှုပ်ဖို့တော့အစီအစဉ်တော့မရှိဘူး live တော့ဘာလို့တခုလှုပ်ဖြစ်တယ်ဆိုတော့အဲ့မှာတော့ live ဆိုတာတော့ဘာလို့ဆိုတော့တစ်မျိုးပေါ့နော်ဟိုဒီတိုင်းသီးသန့်ရင်ဒီ studio version မှာတော့ထပ်ပြီးတော့လှုပ်ဖို့တော့လောဆယ်အစီအစဉ်မရှိဘူးပေါ့ဟိုပုံဟိုအစားရလှုပ်ထားတော့၅မျိုးလောက်ရှိတယ်တောင်းတာကတွင်းလိုက်တိုင်းစဉ်းစားမကြလိုက်တိုင်းအဲ့တော့စဉ်းစားကင်မီတိုင်းပေါ့နော်ကျွန်တော်ဘန်စားဖွဲ့တွေကစပြီးတော့အဲ့ဒါစတီးတွေကဟိုကွန်ကန်းနဲ့ဒီစတီးတွေကအဲ့စတီးစတော့ပါစပါအဲ့ version ကတော့ထွက်တဲ့တည်းမှာတော့ဖွေထွက်တဲ့တော့မပါဘူးပေါ့နော်ဒီရဆိုရင်လည်းဒါ version copy ရတူတွေလည်းရှိတယ်ချစ်တဲ့တူတွေလည်းရှိနေစေတယ်ပေါ့အဲ့တော့ printer တွေတော့လည်းစကားလက်ဆောင်တွေပြောပေးပါအောင်ရှင်ကျေးဇူးတင်ပါတယ်ဗောကျွန်တော်တို့မမေ့လို့ကျမ view site ကြပါဟုတ်ကဲ့ပါကျွန်တော်ပြောပေးပါအောင်ဟောဒီချင်းလေးကြောင့်လည်းပါပါဒီချင်းလေးကခုလည်းဒီမမေးကြသေးဘူးเนาะအဲ့လိုပဲဟိုမေးတော့မယ်ကြာလို့ရှိရင်ပြန်ပြန်ပြီးတော့တတိယအောင်ပြန်လှုပ်ပေးကြဟုတ်ကဲ့ပါကျေးဇူးတင်ပါဟုတ်ကဲ့ပါကျေးဇူးပါ